ရှင်းတဲ့ဘုတ်လုံးမှာကောက၄ခုတွေပါမေရှင်နေမြောင်းလေးကူဆာဆေးတူကောဒမောငါတို့ဝါနေလေအတူပဲမေရဲ့ရဲ့ကငါရဲ့ဘဝအားလုံးပဲမင်္ဂလာပါဒီနေ့အားလုံးနဲ့အတူဒီနေ့ချင်းလေးကတကယ့်တကအရန်ကိုပေါက်ခဲ့တယ်ဩရတာရေးတာပြီးအတင်ချိုစီဒီဆိုထားတဲ့လေးပြီဆိုတဲ့သင်္ကေတဖြစ်ပါတယ်ဒီသင်္ကေတ original key ကတော့ဒီဖြစ်ပါတယ်ဆိုမိန်ကလေးတီးဆိုမယ်ဆိုရင်ကျွန်တော်တို့ကပူဖြုတ်ပြီးတော့ဒီ key နဲ့ကြီးလို့ရပါတယ်ကပူ၃ပါးမှာညှက်ပြီးတော့ကျွန်တော်တို့ C key နဲ့ဒီကမှာဖြစ်ပါတယ်ရှင်းမှာ Kaimai Korea C E minor F G ဖြစ်ပါတယ်ဒီရှင်းရဲ့လက်ခတ်ကကျွန်တော်တို့ပုံမှန်တီးနေကြ slow code ကိုလက်ခတ်ဖြစ်ပါတယ okay ရှင်းတဲ့ဘလုံးကကော်လေးကိုဒီ slow code ကိုလက်ခံနေပဲကျွန်တော်တို့စာဆုံးတိခတ်မှာဖြစ်ပါတယ်ခုကျွန်တော်လည်းအတူတူတိခတ်ကြည့်ပါမယ် Now let the day I am found some but tonight maybe it's got it to love you so see go near lane Now let the day dwell let you give me time to hold it to a thought ဒီမှာကညာကဒီချင်းကိုစာဆုံးတိကျနိုင်မယ်လို့မျှော်လင့်ပါတယ်ကြည့်ရှုပေးတဲ့ကျေးဇူးတင်ပါတယ်နောက်ချင်းတွေပေါ်မှာပြန်လည်တွေ့ကြပါမယ်